ားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့ပြားလုံးလုံးပြားဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဇလန်စာကင်းမွန်ညီမရေးချက်ကစောစောစီစီပြားလုံးဘဝနဲ့ကယ်ရီဆွဲနေရတာဒါပေမဲ့သူကပြားလုံးဆိုတော့ကြောက်ကြလေးဆိုသူ့နောက်ကဒဲခွာလို့မရဘူးကြောင်းမြန်ပဲလိုက်ရတာဟိုမှာကယ်ရီတောင်ဖိုက်တာလို့ဆွဲတဲ့ရေးချက်အလိုပဲသွန်းဆိုတဲ့ငနေကြတော့လုံးပြားဖြစ်နေပြီးသူကြတလိုင်းမိကန်နဲ့လက်ဝဲရနာအငားလုံးကလို့ပြီးအလိုပဲငားလိုက်အလိုက်လို့ရင်ကားပြတ်သွားလို့သူ့ဘော်ဒါတွေကိုဖုံးဆက်နေတာတခြားသည်နဲ့တာအူရီကတွေ့ပြီးအနေရီကလုံးပြားလည်းမရဘူးအတင်းအထီးမဲ့လို့တော့ရေချက်ကဘဲကားရောက်လာလည်းမသိဘူးချုံနဲ့ဖက်ပတ်တွေဝင်ချွေးတာဖန်းနာတော့မပါဘူးရင်ပတ်တွေပေါ်ပါတက်ကတာကြီးအစုပ်တွေပါပါလာပြီးအသက်ကုန်လေးတီးကြရင်လည်းဟိုဟာနဲ့ပါတက်ထိုးပြလိုက်တာတရောင်းနဲ့အဲ့တော့ငနေရီလည်းသဘာဝကိုစမ်းချင်ချင်တာမှောက်သွားရောဒါနဲ့ကျေးဇူးတင်ပါတယ်တို့ဘာလို့လုပ်ပြီးပြားလုံးနဲ့လုံးပြားမျက်လုံးချင်းတော့တီးထိုးလိုက်သေးတယ်ပြီးတော့မကြမကြတွေးနေရင်ကကြာကြီးတို့ကပါလာပြန်ရောပါလေကြာကြီးကဒီကားတဲ့ဂွင်းလေးဝေးပြီးတော်တော်ချက်နေတာဝိုးမှကြာကြီးအဲ့တော့ဂွင်းဒီအောင်တခုခုကြမ်းမရမယ်ဆိုပြီးလုံးပြားစီကိုဖုံးဆက်သူညီမမင်္ဂလာဆောင်ရှိတယ်ဆိုပြီးလက်ဝဲရနာတွေလိမ့်ငှားလိုက်တယ်ပြီးတော့အတူတွေပြန်ပေးပြီးသမိမအမေကြီးနဲ့လှစ်တာလုံးပြားကပိုင်ရှင်စီလာပြန်ပြီးတော့အတူတွေဖြစ်နေတာနဲ့မိတွေပြက်ကုန်ရောဒါပေမဲ့လုံးပြားကခရီးတီတော့သူရှိတာတွေအကုန်ရောင်းချပြီးစပ်ပေမဲ့လည်းမချေနိုင်သေးဘူးနောက်ဆုံးဘလုံးမချနိုင်တော့ပြားလုံးရေချက်ကိုပဲဖုံးဆက်ကူညီတောင်းလိုက်တယ်အဲ့တော့ရေချက်လည်းလုံးပြားကိုတခါတည်းမှချလာပြီးဘာမှပူနဲ့သူ့ပူမယ်ဆိုပြီးအင်းရှေခါမနဲ့တီးထော်လိုက်တာဟိုမှာကြောင်းစီတော်မြစ်တွေဖြည့်ကုန်ရောအဲ့ဒါသူတို့ကအိမ်မာနဲ့အားမရလို့တစ်ပင်အောက်ပါရောက်လာတော့ရာမီယက်စ်တို့နဲ့ညီရောကြီးမကောင်းမှုတို့ပါဝါတက်နေပြီလို့တော့ရေချက်ပဲဖနှတ်ချွတ်ပြီးချင်းလင်းဖက်ဖက်ဒီကျွေးပြန်ရောကျွေးတော်လေသူတို့ပဲခံပြီးလစ်သွားတာအဲ့ချင်းကြားကြီးတို့ကတော့ခြံစည်းရိုးကိုဝါးရည်နဲ့ကာပြီးအစင်ပြေးနေတာဟိုမှာသူများဟာတွေလိန်ပြီးဒါပေမဲ့သူ့ဘာသူလိန်ချင်းလိန်မလိန်ချင်းနေရေချက်ကတော့အချိန်မှစားပါအချိန်မှတီးပါနဲ့ဟိုမှာမနိုင်ဘူးလုံးပြားလေသူပြုသမျှခံနေရပြီမချပါဘူးရင်နာတဲ့ April တွေဖြစ်ကုန်ရောဘာလို့ဆိုရေချက်ကပူပူစခဲတွေထားဖြစ်နေတာဟိုမှာအဲ့တော့သူ့ပါသူရှက်တယ်တော့တောင်းနေတော့ဖြစ်ပြီးလေရောသူလစ်ပြီးမကြဘူးကြားကြီးကိုပါဆိုင်ငယ်တောက်ထောက်နေတာမြင်တော့ဒေါသထွက်ပြီးအတော့တီတာတီးပြီးမကြပါဘူးကြားကြီးကျေးဇူးနဲ့ငနေလေပုံမှန်ပြန်ဖြစ်သွားပြီးအလုပ်တွေစူးစမ်းပတ်စံတွေဆူရင်ဆောင်းရင်ကအဖွားကြီးအကျွေးတွေပါကျေးသွားတယ်ဒါပေမဲ့ပူပူစခဲတဲ့ရေချက်ကတော့ပျောက်ချင်းမလားပျောက်နေရနဲ့ငနေလေကျေးကွဲနေတာမကြပါဘူးရေချက်ကဆေးရောက်ပြီးဦးဝဲလေးပါမွေးသွားတော့အသက်တဆုံးတီးထုံသွားရင်ပြီးဆုံးသွားပြီးပေးချင်တဲ့ message ကတော့ဂျာကြီးတို့ခွင်ဝေးလို့အကုန်ထုတ်ခရောက်ကုန်တဲ့ဆိုတော့ပါပဲဟိုးမဂျာကြီးအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ